ဒီလူကတော့တကယ့်ကိုမိုက်တာပြု1860ခုနှစ်ကလင်ကွန်းကိုယ်တိုင်လက်မှတ်ထိုးထားတဲ့ကတ်ပြားကိုယူပြီးပေါင်ဆိုင်မှာဈေးကြီးကြီးနဲ့လာရောင်းတာပါဒါကိုမြင်လိုက်ရတဲ့ဦးပြောင်ကြီး Rick တယောက်ရင်တထိတ်ထိတ်ဖြစ်သွားပါတယ်ဒီဓာတ်ပုံကသတင်းဓာတ်ပုံလောကရဲ့ဖခင်ကြီး Brady ကိုယ်တိုင်ရိုက်ထားတာဆိုတာသူသိသွားလို့ပါဒါနဲ့ဒါဘယ်ကရလာတာလဲလို့သူအလောတကြီးမေးလိုက်ပါတယ်ဖောက်သည်တန်မဏိနွားရဲ့ပြောပြချက်အရသူဟာလင်ကွန်းနဲ့ပတ်သက်တဲ့အမတ်တရပစ္စည်းတွေကိုအယူအမှုစုဆောင်းသူပါဒီကပ်ပြားကိုလွန်ခဲ့တဲ့15နှစ်ကလေလံပွဲတစ်ခုမှာဈေးပေါ်ပေါ်နဲ့ကံကောင်းထောက်မစွာဝယ်ထားခဲ့တာပါဒီနေ့တော့ဒါကိုရောင်းပြီးတခြားစုဆောင်းစရာတွေဝယ်ချင်လို့လာရောင်းတာပါဦးပြောင်ကြီးကတော့ဒါကိုကြားပြီးတော်တော်လေးအားကျနေပါတယ်သူကဒီဧကန်3ကပ်ပြားဆိုတာ1850ခုနှစ်တွေကစပြီးခေတ်စားခဲ့တဲ့ပုံတူပကြီးပုံစံမျိုးလိုရှင်းပြပါတယ်အများအားဖြင့်တော့ကိုယ့်ရဲ့နိုင်ငံရေးရည်တည်ချက်နဲ့အဆင့်အတန်းကိုပြသဖို့အိမ်တွေမှာအလှပြထားတတ်ကြတာပါ1860ခုနှစ်ဟာလင်ကွန်းရဲ့နိုင်ငံရေးဘဝအတွက်အလှည့်အပြောင်းဖြစ်ခဲ့တဲ့နှစ်ပါဒီဓာတ်ပုံကပဲသူ့ကိုသမ္မတရွေးကောက်ပွဲမှာအနိုင်ရအောင်ကူညီပေးခဲ့တယ်လို့လင်ကွန်းကယူဆခဲ့ပါတယ်အဲ့ဒီနောက်ဦးပြောင်ကြီးကတိတိကျကျထပ်ကြည့်ပြန်ပါတယ်ဒီပုံကတဆင့်တန်အကျွေစေးပေါ်ကပုံနဲ့ဘာလို့ဒီလောက်တူနေတာလဲလို့သူစဉ်းစားနေပါတယ်တန်မဏိနွားကလည်းဟုတ်တယ်လို့အတည်ပြုပါတယ်ဒါဟာလင်ကွန်းအကျွေစေးဒီဇိုင်းဆွဲတုန်းကအခြေခံယူခဲ့တဲ့မူရင်းပုံတွေကတပုံပါပဲခြုံပြောရရင်ဦးပြောင်ကြီးကဒီကပ်ပြားကိုတော်တော်စိတ်ဝင်စားနေပါတယ် You want for it? I know you've got to make some money on it. This is the only one left, so I think a fair price is $100,000. ဦးပြောင်ကြီးကတော့ဒီဈေးကိုကြားပြီးအံ့ဩမင်တက်သွားပါတယ်မင်းကတော့တော်တော်လေးကိုဈေးခေါ်တတ်တာပဲဈေးခေါ်တာတော်တော်ကြီးတာပဲခဏဆောင်ဦးပညာရှင်ကိုခေါ်ပြီးမင်းကိုမျက်နှာပြတ်အောင်လုပ်လိုက်အောင်မယ်ဝုံဆိုပြီးရောက်လာတာကတော့တမိုင်းမှတ်တမ်းနဲ့လက်မှတ်ပညာရှင်ဦးလီဝေးအပြေးအလွှာရောက်လာပါတယ်ဓာတ်ပုံကိုမြင်လိုက်ရတဲ့ခဏမှာပဲပညာရှင်ကြီးတော်တော်လေးအံ့ဩသွားပါတယ်ဒီဓာတ်ပုံကတကယ်ကိုအဖိုးတန်လုံးတယ်လို့သူကပြောပါတယ်ပထမအချက်ကဒါကိုနာမည်ကြီးဓာတ်ပုံဆရာ Matthew Brady ကိုယ်တိုင်ရိုက်ခဲ့တာပါဒုတိယအချက်ကဒီပုံကိုအကျွေးစေးပေါ်မှာသွန်းလုပ်ခဲ့တာပါနောက်ပြီးလင်ကွန်းရဲ့ကိုယ်တိုင်လက်မှတ်လဲပါနေတာလေဒါကြောင့်သမ္မတအမတ်တရပစ္စည်းစုဆောင်းသူတွေကြားမှာဒါဟာနတ်ဖျားအဆင့်ပစ္စည်းပါပဲဒါအပြင်ဖစက်နက်အဖွဲ့အစည်းရဲ့အတိမတ်ပြုလက်မှတ်လဲပါနေပါသေးတယ်ဒါပေမဲ့ပညာရှင်ကတော့တော်တော်လေးသတိထားပြီးစစ်ဆေးပါတယ်လင်ကွန်းရဲ့တကယ်လက်မှတ်နမူနာတွေနဲ့တိုက်စစ်ကြည့်ပါတယ်လက်မှတ်တိုင်းမှာကွဲပြားမှုလေးတွေရှိနိုင်ပေမဲ့လိုက်နာရမယ့်ပုံသေးနဲ့တစ်ခုတော့ရှိပါတယ်လင်ကွန်းလက်မှတ်ကအောက်အခရာဟာစက်ဝိုင်းပုံမဟုတ်ပါဘူး45ဒီဂရီလောက်စောင်းနေတဲ့ဘဲဥပုံစံမျိုးပါဒီကပ်ပေါ်ကလို့ရဲ့အဆောင်ကိုတိုင်းကြည့်ပြီးတဲ့နောက်မှာတော့သူကဦးပြောင်ကြီးကိုအတီးပြုတ်ပေးလိုက်ပါတယ် It is genuinely signed by our 16th president. So, what's it worth? $150,000. မလေးပြပညာရှင်ရဲ့ဈေးကတန်မဏိနွားခေါ်ထားတဲ့ဈေးထက်$9000တောင်ပိုများနေပါတယ်ဦးပြောင်ကြီးတော့တော်တော်လေးနောင်တရသွားပါပြီဒါနဲ့တန်မဏိနွားကိုဘလောက်နဲ့ရောင်းမလဲလို့ထပ်မေးကြည့်ပါတယ်တန်မဏိနွားက$1,200,000လို့ဈေးတစ်ပြောလိုက်ပါတယ်ဒါဟာနှစ်ဦးနှစ်ဖက်လုံးအတွက်အဆင်ပြေတဲ့ဈေးလို့သူကယူဆပါတယ်ဒါပေမဲ့ဦးပြောင်ကြီးရဲ့အလိုလောဘကိုသူလျှော့တွက်ခဲ့ပုံပါပဲဦးပြောင်ကြီးက$1,300,000ထက်တပြားမှပိုမပေးနိုင်ဘူးလို့ညင်းပါတယ်တန်မဏိနွားကတော့$1,100,000အထိနောက်ဆုံးလျှော့ပေးပါတယ်ဒါပေမဲ့ဦးပြောင်ကြီးကတော့ထပ်ပြီးပြက်ပြက်တသားညင်းလိုက်ပြန်ပါတယ်တန်မဏိနွားကတော့တော်တော်လေးစဉ်းစားသွားပါတယ်တကယ်လို့ဦးပြောင်ကြီးကပညာရှင်ခေါ်မပေးခဲ့ရင်သူ$1,300,000ရချင်မှရမှာလေနောက်ဆုံးတော့ဒီဈေးကိုပဲသူလက်ခံလိုက်ပါတယ်ဦးပြောင်ကြီးလည်းပျော်သွားတာပေါ့ဒီအယောင်းဝယ်ကတကယ်ကိုတန်တယ်လို့သူခံစားရပါတယ်နောက်ဆုံးတော့သူကလင်ကွန်းတပ်ပုံနဲ့သူ့ကိုယ်သူတိုက်ကြည့်နေပါသေးတယ်သူလဲသမရဝင်ပြိုင်လို့ရနိုင်တာပဲမဟုတ်လားပရိသတ်ကြီးတို့ရောဒီကပ်ပြားက$1,300,000တန်တယ်လို့ထင်ကြလားခင်ဗျာ